PTTEP ကမြန်မာကမ်းလွန်မှာရှိတဲ့ကမ်းလွန်လောက်ကွက် M9 နဲ့ M3 တို့မှာ Geotechnical Site Survey GTI and Associated Studies လုပ်ငန်းတွေကိုဇူလိုင်5ရက်ကနေဇူလိုင်31ရက်အထိဆောင်ရွက်မယ်လို့ထုတ်ပြန်ထားပါတယ်။မြန်မာရေနံနဲ့သဘာဝတံခွေလုပ်ငန်းနဲ့ရေနံရှာဖွေတူးဖော်ရေးလုပ်ငန်းတွေမှာအကျိုးတူပူးပေါင်းဆောင်ရွက်လျက်ရှိတဲ့PTTEP International Limited ဟာကမ်းလွန်လောက်ကွက်အမှတ် M9 နဲ့ M3 တို့မှာ Geotechnical Site Survey GTI and Associated Studies လုပ်ငန်းတွေကို Survey Vessel NV DP2 Key Field Hams ရေရင်နဲ့ဆောင်ရွက်သွားမဲ့တည်နေရာတို့ကိုလည်းထုတ်ပြန်ထားပါတယ်ဒါကြောင့်ကမ်းလွန်လောက်ကွက်အမှတ် M9 နဲ့ M3 တို့မှာ Geotechnical Site Survey GTI and Associated Studies လုပ်ငန်းတွေကို Survey Vessel NV DP2 Key Field Ham ရေရင်နဲ့လုပ်ငန်းတွေဆောင်ရွက်နေစဉ်ကာလအတွင်းလုပ်ငန်းတွေနှောင့်နှေးကြမ်းကြာမှုမဖြစ်ပေါ်စေရေးအတွက်အဆိုပါလုပ်ငန်းခွင်တည်နေရာတွေကနေ4ကီလိုမီတာပတ်လည်အတွင်းရေကြောင်းသတိပေးချက်ထုတ်ပြန်ကြေညာထားတဲ့အပြင်သင်္ဘောကြီးငယ်တွေကုန်တင်ဆက်လီတွေငါးဖန်သင်္ဘောတွေစက်တက်တံပန်းတွေဖြတ်တန်းသွားလာတာကြောက်ချရန်နာထားတာငါးဖန်းနာနဲ့ငါးဖန်းကရိယာတွေခြားထားခြင်းမပြုလုပ်ကြဖို့ငါးလုပ်ငန်းဦးစီးဌာနကထုတ်ပြန်ထားပါတယ်ရန်ကုန်မြို့ကိုလျှက်စစ်တာပေးနိုင်မှုကမ်းလွန်လောက်ကွက် M3 နဲ့ M9 ကထွက်ရှိတဲ့သဘာဝတန်းငွေကိုအသုံးပြုပြီးကြိုက်လက်ဒေတာမှာမဂါဝက်600ဓာအားပေးစက်ရုံစီမံကိန်းကို PTTEP ကဒေါ်လာ1ဘီလီယံခန့်ရင်းနှီးမြှုပ်နှံပြီးလုပ်ကင်ခွင့်ရရှိခဲ့ကြောင်းလျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနက2020ပြည့်နှစ်ဒသမလအတွင်းကထုတ်ပြန်ခဲ့ပါတယ်PTTEP ရေနံရှာဖွေရေးနဲ့ထုတ်လုပ်ရေးအများပိုင်ကုမ္ပဏီ Limited ဟာမြန်မာအစိုးရထံကနေစီမံကိန်းလုပ်ပိုင်ခွင့်ရရှိပြီးတဲ့နောက်မြန်မာနိုင်ငံရဲ့ပြည်ရင်းသဘာဝတန်းငွေကိုအသုံးပြုပြီးသဘာဝတန်းငွေ3ဓာအပြင်စက်ရုံစီမံကိန်းကိုအကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီစီမံကိန်းလုံဆောင်ရတာဟာမြန်မာနိုင်ငံရဲ့စွမ်းအင်ဖူလုံရေးအတွက်ပံ့ပိုးပေးဖို့နဲ့ကုမ္ပဏီရဲ့ရည်မှန်းချက်အတိုင်းစီးပွားရေးလုပ်ငန်းအသစ်တွေရှာဖွေသွားဖို့ရည်ရွယ်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။2020ပြည့်နှစ်ဒသမ30ရက်ကအဆိုပါစီမံကိန်းအကောင့်ထဲပေါ်ဖို့ Notice to Proceed ကိုလက်မှတ်ရေးထိုးခဲ့ကြပါတယ်။စီမံကိန်းရဲ့ရည်နှီးမြှုပ်နှံမှုဟာဒေါ်လာ1ဘီလီယံခန့်ရှိပြီးစီမံကိန်းဟာ AR တိုင်းဒေသကြီးကြိုက်လက်မြို့မှာတည်ဆောက်မဲ့မဂါဝက်600ဓာအားပေးစက်ရုံ၊ကံပေါက်ဒေါ်ငိမ့်ကြိုက်လက်မြို့တွေကိုချိတ်ဆက်သွယ်တမ်းမဲ့ကမ်းလွန်နဲ့ကုန်းတွင်းဓာတ်ငွေ့ပိုင်းလိုင်းအသက်380ကီလိုမီတာခန့်ကြိုက်လက်ဓာတ်အားပေးခွဲယုံမှလှိုင်းသာယာဓာတ်အားပေးခွဲယုံကိုချိတ်ဆက်မဲ့ transmission line များပါဝင်တယ်လို့သိရပါဗျ။ PTTEP အနေနဲ့လည်း2022ခုနှစ်မှာအဆိုပါစီမံကိန်းအတွက်အပြီးသက်ရင်းနှီးမြှုပ်နှံမှုဆုံးဖြတ်ချက်အဆင့်ကိုရောက်ရှိဖို့ရည်မှန်းထားတယ်လို့လည်းသိရပါဗျ။